วันนี้เราจะรู้พอยเลียสโซลูชันที่นิวทรีบูไบรท์จะพูดถึงว่าเราไม่เก็บชิจูวะไม่เก็บบีบีเอ็นออกมาชินไม่เก็บอาณาจักรวะเฮ้ยสไตล์นี้สิดูทั่วบ้าไม่เก็บบูบูมินแต่ถ้ามาอุ้งมองเราจะดีพอยเลียยังพอยเปลี่ยนดังเราดีจะดีพอยเปลี่ยนที่ไม่เก็บชิจูบ้าไม่ก้องสุดเป็นบ้าก็เนาะยังอุ้งรู้ว่าดีโควิดกาลมาคนที่เราพูดสูบอยู่ยังอุ้งซีซั่นที่แต่ว่าถ้าเป็นแม่ไอ้พอลันเจียเราไม่เนี่ยมาเป็นดีจูโร่พอยกันดีแต่ที่ LGBT ดีก็ลงกูบ้านเนาะไลฟ์อยู่ดีเลยพี่ก็ชุบี้แต่กาลมาเลยดีพอลันเจียเราเด็กลูกเลี้ยดีจังบอกอ่ะเส้นมาพี่เอ๋หายยาวอะไรแต่กาลมาดีลูกพี่เด็กดีลูกเลี้ยวบ้านเนาะก็มาเสพเยอะเยี่ยมดีแต่ยังเนี่ยเสพเยอะลูกจีเนสุดเลยดีอารมณ์พ่อยซีบีโร่ดีไรต์อะลูกเลี้ยวลูกพี่เด็กบ้านเนาะวันนั้นแม่พี่พี่เด็กสุดเลยหามยูลีกันเราดีจูโร่ดีลุงเนสุดพี่เด็กดี LGBT ชินชินบอกหรือกูว่าชินชินมากูมันนิทรีบูกูว่าชินชินมากูมันพี่มาสุดเลยเนาะเลยดีไต้หวันดีโลกายเราเด็กเสมาพี่อยู่บ้านเนาะไอ้ลูกทั้งพ่อยูลีเนี่ยดีนิทรีพี่กูสุดเลยดีนั่นแม่ลูกพี่พี่แค่ละว่าเหรอကျွန်တော်တို့အဖွဲ့မှာဆိုရင်နိုင်ငံကျော်မိကပ်ပညာရှင်တွေပါမယ်ဟေးဆိုင်ယင်စတီပါမယ်ဟုတ်လူကန်ချင်းရော်လေအောင်လို့ရဲ့နေပယ်တီးတီးမှာအောင်လို့တယောက်ချင်းစီတယောက်ချင်းစီရဲ့နေပယ်တီးတီးမှာရှိတဲ့မိတ်ဆွေအားလုံးပေါ့လုပ်ငန်းရှင်တွေအားလုံးအဲတည်ရတွေအားလုံးကအောင်လို့လူနေပြီဆိုတာသိရတဲ့အကုန်သူတို့ကအကုန်လုံးပံ့ပိုးပေးကြပါတယ်အလူတွေထည့်ပေးပါတယ်အခုအထဲမှာပါဝင်ပြီးတော့လေအဲ့အတွက်ကိုအောင်လို့ကလည်းပို့ပြီးတော့တစားတစားနဲ့ပို့လူရင်းလူရင်းလူရင်းရနေပြီးတော့အလူကြီးကပို့ပြီးတော့အကြီးဖြစ်ပြောဒီလိုအဖွဲ့ကြီးကပို့ပြီးခိုင်မာသွားတာပါโอเคဒီလိုနေရာရွေးချယ်ပြတာကြတော့ဗောနောကိုတိတဲ့နေရာလေးတွေနေတယ်လေအားစမလို့ဗောနောမြို့နယ်တူတူမှာရှိတဲ့မိတ်ဆက်ဆရာတွေကိုအကူကြီးတောင်းရပါတယ်သူတို့ချီရနေပြီးတော့မှာဗောနောတကယ်လိုအပ်တဲ့နေရာတွေတကယ်အဆင်ပြေဖြစ်တဲ့လူတွေကိုဗောနောစိတ်ရင်းယူပြီးတော့အားလုံးအဖွဲ့နဲ့တိုင်ပင်ပြီးတော့ဗောနောတကယ်လိုအပ်တဲ့လိုအပ်နေတဲ့နေရာတွေရအောင်ဗောနောအားစမပို့ဆောင်ပေးခဲ့ပြီးတော့နေရာတွေသိချာယူထားပါတယ်ရှင်ဟောထောက်ပံ့တာဖို့ရှိပါတယ်ဘာဖြစ်လို့လဲဆိုတော့ခေါင်းစဉ်ကိုရဲ့ LGBT တွေအတွက်လုပ်ထားဆိုတော့လေအဲLGBT တွေကိုထောက်ခံမှုရှိပါတယ်။နောက်ပြီးတော့ lesbian တွေဒီ LGBT တွေမှာပါတယ် lesbian တွေအစ်မပြေလူတွေပါတယ်ဆိုလို့ရှိရင်လည်းဟိုကလာပြောလို့ရပါတယ်။လာပြောလို့ရှိရင်တော့ထောက်ခံပေးပါတယ်။နောက်ပြီးတော့ဟိုအခုပထမလောက်ခဲ့တော့ပါဆိုလို့ရှိလို့ရှိရင်အဘိုက်ကြီးတွေပါတယ်ဆိုလို့ရှိရင်ကူညီခဲ့ရနော်။ဘိုက်ကြီးတွေကလေးမွေးဖို့အခက်အခဲဖြစ်နေတဲ့လူတွေပါတယ်ဆိုလို့ရှိရင်ကူညီပေးပါတယ်။တကယ်ဒုက္ခရောက်တာမှန်းနေဆိုလို့ရှိရင်တော့အဲ့ဒီဘယ်သူမဆိုပေါ့နော်။ဟိုကူညီပြီးလှူဒန်းပေးပါတယ်ဒါပေမဲ့အဓိကခေါင်းစဉ်အောက်ကတော့ဒီ LGBT တွေကိုတော့အဓိကဦးစားပေးနံပါတ်1ပေါ့နော်ဟုတ်ဒီအလှူခံငွေဆိုတဲ့ဟာမျိုးကကျွန်တော်ကတော့အဓိကဒီဂျူဂျူဆိုတဲ့ဂျူဂျူတိုင်ဝမ်မှာဂျူဂျူချစ်လို့လှူဒန်းနေသူတွေအောင်ဆိုလဲအောင်တိုင်ဝမ်ပေါ့နော်အဲအခက်ချဆိုလဲအခက်ချတိုင်ဝမ်နောက်အဲ့ကိုဒီဒီစတူထွတ်ထွတ်နံပါတ်ကလို့ရှိရင်ဟိုမင်းစတူတခြားဒီဂျူဂျူကတော့အကုန်လုံးပေါ့သူရဲ့ပတ်သက်ရပတ်သက်ကြောင်းဒီဂျူဂျူဒီအတိုင်းဝမ်အကုန်လုံးရဲ့လှူဒန်းသမျှအလှူငွေအကုန်လုံးကိုဟိုကိုစီလာလူပြတ်လို့ဝင်ကုန်လို့ဂျူဂျူလက်ထက်မှာဆုလိုက်တယ်ပြီးတော့လို့ရှိရင်ဒီစင်းရင်းကဒီမိတ်ကအားမှာကြောပါတော့သူကတော့ကင်ပါတယ်ကင်ပြီးတော့လို့ရှိရင်တော့ဂျူဂျူဒီစင်းရင်းအင်ပေါ်မူတည်ပြန်ဒီတစ်ပတ်ကိုတော့အရာ20လူမယ်ဒီတစ်ပတ်ကိုတော့အရာစိတ်လူမယ်ပေါ့နော်အဲ့လိုအနေထားမျိုးလေးပြန်ပြီးရွေးချယ်ပါတယ်ပြီးတော့လည်းနောက်တစ်ခုကဒီလှူခံရတဲ့ငွေပေါ်မှာမူတည်ပြီးတော့မှဒီတစ်ပတ်တော့တရက်ပေါ်2000ခွဲပေါ့နော်အဲ့ဝင်းချင်ဘရစ်ပေါ်မှာမူတည်ပြီးတော့မှတစ်ခါလေးဆိုလို့ရှိရင်တချို့အပတ်တွေဆိုလို့ရှိရင်အရာ20 30အဲ့လေ35ရောက်ထိပေါ့နော်အဲ့လိုမျိုးထိလှူပါတယ်ပြီးတော့တချို့တကယ်လိုအပ်တဲ့နေရာမျိုးလာအခွင့်ကြီးတောင်းနေရမျိုးဆိုပကိုးလိုနေရာမျိုးထိကိုသွားပြီးတော့ကျွန်တော်လှူဒန်းခဲ့ပါတယ်ဟုတ်အခုချိန်တိဆိုလို့ရှိရင်တော့လှူဒန်းခဲ့တဲ့လူကအရာ250ကျော်သွားပါပြီအဲငွေချေးတံမွာဖြစ်တော့တိန်း40ကျော်ခဲ့ပြီပေါ့နော်ဟုတ်ပြီးတော့လို့ရှိရင်လည်းနောက်ဆောင်းရပြောလို့ပေါ့ဒီတကယ်အဆင်မပြေပြီတကယ်ဒုက္ခရောက်လို့လာပြီးအခွင့်ကြီးတောင်းနိုင်သူတွေဆိုလို့ရှိရင်ဒီ lesbian တွေပါမယ်ပြီးနောက်မွေးဖွားဖို့ခက်ခဲနေတဲ့သူတွေပါမယ်ပြီးရင်မွေးဖွားစိတ်လို့လူတန်းခဲ့တဲ့သူတွေပါမယ်ဒီအသက်ကြီးဒီ LGBT တွေမှာမှာဒီစေဝါအတုံးစိငွေကြေးပေါ့နော်အဲ့လိုမျိုးရေလို့လူတန်းခဲ့ပြီပါပြီဟုတ်ကဲ့ဟုတ်အဲပွဲအစနေပြီးတော့အခုချိန်ထိပေါ့နော်အောင်တို့အဖွဲ့ကိုအဲငွေရတော်လကောင်အမှုငွေပစ္စည်းတော်လကောင်လူတန်းနဲ့အမှုချင်းတယောက်ချင်းစီတယောက်ချင်းစီမိသားစုအားလုံးကိုအောင်တို့အဖွဲ့အားလုံးကနေကျေးဇူးတင်ရှိပါတယ်ရေထဲကနေပြောတကယ်ကျေးဇူးတင်ပါတယ်နောက်ထပ်ပြီးတော့လည်းထပ်မံပါဝင်ပြီးတော့လူတန်းအားကြပါအောင်လို့ဒီကနေ့ပြီးတော့ဖိတ်ခေါ်ပါတယ်ရှင်ဟုတ်ဒီညသောအဖြစ်တော့ဒီအလို့တိုင်းကိစ္စတိုင်းပေါ့နော်အရာကတဲ့အကုန်လုံးကတော့အစနေချုံးမွေးမှုဆိုတော့မရှိဘူးပေါ့နော်ကျွန်တော်ဆိုလို့ရှိရင်လေဒီလူငယ်ကြီးပဲဖွဲ့စည်းထားတဲ့အဖွဲ့အစည်းလေးဖြစ်တဲ့အတွက်ကိုပေါ့နော်ဟိုတစ်ခါတည်းမှာလွဲချုံမှုလေးတွေရှိမယ်အစင်မပြေမှုလေးရှိမယ်နားလည်မှုလွဲတာလေးရှိမယ်ပေါ့နော်အဲ့လိုမျိုးရှိတဲ့ဒီအမားလေးတွေကိုလည်းဟိုတတ်နိုင်သေးပေါ့နော်အတတ်နိုင်ဆုံးကျွန်တော်ဘက်ကတော့ဟိုအိမ်တန်ရာရောက်ပေါ့အစွမ်းပြေလို့သွားကူညီပေးတယ်